မင်္ဂလာပါဟုတ်ကဲ့ကျွန်တော်တတိကံချက်ကလေးပြောဖို့တဲ့ဖမ်းမဆောစားတခင်ကိုကျေးဇူးတော်ရင်ချီးမွမ်းပါတယ်ကျွန်တော်တက်တာမှာကျွန်တော်ယုံကြည်သူဖြစ်ပြောင်းလဲလာတဲ့အဓိကတတိကံချက်တွေကအများကြီးရှိပါတယ်ဒါအရေးကြီးတဲ့အရေးကြီးတဲ့အရေးကြီးတဲ့လေးပေါ့တတိကံချက်ကိုပြောမယ်ဆိုရင်ကျွန်တော်ဇနီးတယ်ရှိလာကျွန်တော်ကိုမိဆန်းမိစုတောင်းမှုအတွက်စပြောပါတယ်စပြောပြီးအချိန်မှာကျွန်တော်မိဆန်းမိစုတောင်းတဲ့အခါမှာဘုရားသခင်ဘုန်းတော်ထင်ရှားတာကိုစတဲ့ညမြင်ရပါတယ်အရင်တော့ကတော့တိုက်ဆိုင်မှုရှိတယ်လို့စိတ်ထဲမှာထင်ခဲ့ပေမဲ့တဖြည်းဖြည်းဖြည်းနဲ့ဒီတော့လည်းအားလုံးပြည့်စုံလာတဲ့အချိန်မှာတက်ဆိုင်မှုရှိပဲနဲ့ငါ့ကိုဘုရားသခင်ကစောင့်ရှောက်ပါလားကဲတင်ပါလားဆိုတော့လုံကယုံကြည်သူဖြစ်လာပါတယ်။အဲမှာပူရာလီသိန်းနဲ့ကအမေရိကန်ကနေသူ့ရဲ့တခြင်းလေးအွန်လိုင်းနဲ့တင်ပြီးတော့အဲ့တခြင်းလေးကိုကြည့်ပြီးအော်ကျွန်တော်အများကြီးတို့ရဲ့မှာလွန်မြောက်ခဲ့ပါတယ်။ဒီလိုပဲကျွန်တော်ဇနီးတဲ့နဲ့ကျွန်တော်ဇနီးတဲ့ကကျွန်တော်အမြဲတမ်းနှုတ်ကပတ်တော်ဘယ်လိုလုပ်ရဘယ်လိုဖတ်ရမလဲဒီတက်တော့နေရာအဲ့လိုပြောချဆိုချရင်းနဲ့ကျွန်တော်ကစေယောကနေဆင်းလာတော့ပတေကိုကျွန်တော်ခီးသွားတော့ကျွန်တော်အသေးချောက်ပြီးတော့ဒီပြင်းဆွဲနေတဲ့ယောဂလေးရှိအဲဒီတော့ဆရာဆိုင်ဆောင်မင်းနဲ့ဆင်မမာရီယာတို့တရားအတင်းတော်မှာဆူတောင်းတော့ဆူတောင်းခံမလားဆိုပြီးဆူတောင်းခံမယ်ပြပွဲကိုသွားကြမယ်ဆိုပြီးဆူတောင်းသွားခံတော့ကျွန်တော်ဆူတောင်းပြီးပြန်လာတော့နှစ်လအတွင်းမှာကျွန်တော်ဝေဒနာတွေတက်တာလာတော့ရန်ကုန်ကြတော့ကျွန်တော်ခံစားရတယ်ဘုရားသခင်ရဲ့ကျေးဇူးတော်ပါပဲဒီလိုပဲကျွန်တော်ကဗီတတိကဇနာကျွန်တော်လူပညာမလုပ်ကောင်းကိုကျမ်းမာရေးကြောင့်ရန်နာပြီးမလုပ်ဖြစ်တာအကြာကြီးဖြစ်သွားတယ်။အကြာကြီးဖြစ်သွားတဲ့အချိန်မှာကျွန်တော်ဇနီးတယ်ကဇနီးတယ်ကိုကျွန်တော်လူပညာလုပ်ကောင်းလုပ်ချင်တဲ့အခါမှာကျွန်တော်တက်မော်အနေအချင်းလောက်ကလေးအနေအချင်းလောက်ကလေးနဲ့ကျွန်တော်လူပညာလုပ်ကောင်းကိုဆက်မယ်ဆိုပြီးတော့လုပ်တဲ့အချိန်မှာကျွန်တော်ဇနီးတယ်ကကျွန်တော်စစ်တောင်းပါကိုဖြစ်ချင်တာလေအားလုံးစတောင်းပါဆိုတော့ကျွန်တော်စတောင်းလိုက်စတောင်းတဲ့အခါကျတော့ဘုရားသခင်ရဲ့စီစဉ်ပေးမှုကကျွန်တော်လူထင်ထားတဲ့စပေါင်းများစွာဆိုတာစီစဉ်ပေးထားပြီးတော့လူရင်းပေါ့အရင်တော့လည်းပဲလူပညာလောကမှာပြန်ပြီးတော့ဝင်ဆန်းအောင်အားလုံးစီစဉ်ပေးတာတကယ်ဘုရားရဲ့ကျေးဇူးတော်ပါပဲအားလုံးကကျွန်တော်အတိမတ်လည်းပြန်ပြူလာပြီးတော့အားလုံးဖျားသိက်စီစဉ်ပေးမှုကမထင်မလောက်ခံစားပါရဲ့ပြောချင်ပါလေဆက်လို့ပဲဒီလိုယောဂဝေဒနာခံစားနေပြီးတော့လူတွေကိုခက်တော့ကိုမိစားဖို့ဆရာကြီးငယ်ခွန်အားပေးပေးပါလို့ဟုတ်ကဲ့ကျွန်တော်ယောဂခံစားနေရတာယောဂခံစားပြီးအရင်အရာနဲ့လဲနေတဲ့အချိန်မှာစပြီးတော့မီးဆန်းမီးဆူတောင်းဖို့ဇနီးတရားပြောတော့ကျွန်တော်စပြီးတော့မီးဆန်းမီးဆူတောင်းတယ်မီးဆန်းမီးဆူတောင်းတော့ဆူတောင်းတဲ့ပြီးတော့တိတ်မကြခင်ကာလတူလေးအတွင်းမှာအရာရာပြည့်စုံပြီးတော့လွမြောက်ပါတယ်ဒီလိုပဲကျွန်တော်အရင်ခံစားနေရတဲ့အသေးအောင်နေတာဝင်ဖြစ်နေတာကိုလည်းပတိမဆရာဆိုင်ဆောင်မင်းနဲ့ဆူတောင်းလိုက်တဲ့အချိန်မှာကျွန်တော်ဒီဝေဒနာအချိန်ကာလတစ်ခုတည်းမှာပျောက်ကင်းလာတယ်။အရင်ကနာကျင်နေတဲ့ဝေဒနာတွေပျောက်သွားတော့အဲ့လိုပဲကျွန်တော်လိုပဲမီးဆန်းပြီးတော့ဆူတောင်းကြည့်ပါလို့ကျွန်တော်ပြောကြလိုပါတယ်။ဟုတ်ကဲ့ခုလိုချိန်ပေးတဲ့ကြည့်ပြန်ပါလဲနော်။ဘုရားသခင်ကသာ၍အသုံးပြုတာသာဖြစ်စေပါဆိုပြီးတော့ဆူတောင်းပေးလိုက်ပါ Amen.